ောင်းဆရာဆရာမတွေအနေနဲ့မကူဆက်တဲ့ယောဂဖြစ်ပွားဖို့အလားအလာတွေရှိနေတာကြောင့်ကျမရဲ့စစ်ဆေးရာတွေနဲ့နေထိုင်တဲ့ဘဝပုံစံကောင်းနေပြောင်းလဲဖို့လိုအပ်တယ်လို့ကျွမ်းကျင်ပညာရှင်တွေကအကြံပြုထားပါတယ်။ဥစီသူဇေယျသတင်းပေးပို့ထားပါတယ်ရှင်။အင်ဒိုနီးရှားနိုင်ငံမှာပြည်သူလူထုရဲ့အာဟာရဆိုင်ရာမဟာဘွဲ့တစ်ခုကိုတက်ရောက်တင်ကြားနေတဲ့မြန်မာနိုင်ငံသုတေသနပညာရှင်တို့ဟာလွန်ခဲ့တဲ့2015ခုနှစ်ကကျောင်းဆရာမတွေမှာမကူဆက်တဲ့ယောဂါတွေနဲ့ပတ်သက်ပြီးသုတေသနပြုခဲ့ပါတယ်။မကူဆက်တဲ့ယောဂါတွေဖြစ်တဲ့သွေးတိုးစီဂျိုနှလုံးယောဂါတွေနဲ့ပတ်သက်ပြီးသုတေသနပြုဖို့အတွက်မြောက်ဒဂုံမှာရှိတဲ့အခြေခံပညာကျောင်းကကျောင်းဆရာမ335ဦးကိုလက်လက်ကြီးခဲ့ပါတယ်။ဒီလိုလေးရကြီးတဲ့ခါမှာတဝက်လောက်ဟာကိုလေးချင်းပူနေရတွေ့ခဲ့ရတာဖြစ်ပါတယ်။ဆရာမတယောက်လောက်ကအဝလွန်နေပြီးဆရာမတွေရဲ့လေးပုံတမုံလောက်ဟာသွေးတိုးရှိနေရတွေ့ခဲ့ရပါတယ်။ဒီချိန်ကမကူဆက်တဲ့ယောဂါဖြစ်ပွားစီတဲ့နဲ့အလားအလာရှိတယ်လို့သုတေသနပညာရှင်တွေဆိုပါတယ်။ဒီဆရာဆမားတွေမှာဆိုလို့ရှင်တော့ဒီဟိုမကူဆက်တဲ့ယောဂါတွေဖြစ်ပွားဖို့အတွက်အကြောင်းအချက်တွေကတော့ရှိတယ်။ကြိုတင်ပြီးတော့ဆရာမတို့ကောက်ွယ်ဖို့လိုနေပေါ့။ဆရာမတွေရဲ့ကိုခန္ဓာကိုတိုင်နိုင်ကြည့်တဲ့အခါမှာလဲသုံးပုံတစ်ပုံဟာဝမ်းမိုက်စီများနေပြီးတစ်ဝက်လောက်ကကိုရင်းစီများနေတာတွေ့ရပါတယ်။ဒီလိုချင်းနေဟာအကြောင်းဆရာမတွေတာမကပဲမြို့ပေါ်မှာနေထိုင်တဲ့ဝန်ထမ်းတွေအနေနဲ့လဲအလားတူချင်းနေရှိနေတယ်လို့ဆိုပါတယ်။ဒါကြောင့်အကြောင်းဆရာမတွေအပါအဝင်မြို့ပေါ်မှာနေထိုင်တဲ့ဝန်ထမ်းတွေအနေနဲ့ကိုရကိုလေးချင်းကျမကြီးစရာတွေကိုစစ်စစ်တင်တယ်လို့ကိုလေးလေးချင်းကနေကိုလည်းလှုပ်ဆောင်တင်တယ်လို့ကျောင်းကျင်ပညာရှင်တွေကအကြံပြုထားပါတယ်။သွေးတူတို့စီချိုတို့ဆိုတိုင်းတာကြီးမှသိရှိရ။ဒါကြောင့်မို့လို့6လတခါပေါ့အ ਨੇ စုံတော့ကျမကြီးကိုကိုကနေကိုစစ်စစ်တင်တယ်ပေါ့။ပြီးတော့ဆရာဆရာမတွေကစောစောကဆရာမပြောတယ်လို့ကောင်းတဲ့အချက်လက်တွေဟိုက behavior respecter တွေသူတို့မှမရှိတော့ကျောင်းသားတွေအတွက်စံပြဖြစ်တယ်။ဒီလိုပဲဒီ metabolic respecter ဆိုကိုလေးချင်းများတဲ့ဒီမြို့ပြလူနေမှုစပုံစံကိုဆရာမတွေနဲ့ဦးဆောင်ပြီးတော့ပေါ့ကျောင်းသားမကြီးအစီအစဉ်တွေမှာပေါ့ကိုလည်းလှူဆောင်မှုတွေလုပ်မယ်ကျောင်းသားတွေအဟာရနဲ့ပြေဝရတယ်ကျောင်းသားတွေညညတဲ့အစားအသောက်စားသောက်မှုပုံစံတွေကိုကျောင်းသားတွေကလည်းအစားပြီးပြီးဆရာဆရာမတွေကဦးဆောင်ပြီးလုပ်မယ်ဆိုတော့ဒါကိုယ့်ရဲ့ဒီဟိုမြေပြလူပြန်စားအောင်မြန်မာတက္ကသိုလ်ကလုံးမှရှိတဲ့ကျူလက်မြေပြအကုန်လုံးမှပို့ပြီးတော့ဒါမကူဆက်နိုင်တဲ့ယောဂတွေအနေနဲ့ကာကွယ်နိုင်မယ်လို့ဆရာမဟိုယူဆပြီးတိုက်တွန်းခြင်းနဲ့ပေါ့နော်မြန်မာပြည်သူများစုရဲ့နေထိုင်စားသောက်မှုပုံစံကြောင့်အသက်အရွယ်ရလာတဲ့အမျှမကူဆက်တဲ့ယောဂတွေအဓိကဖြစ်ပွားလေးရှိပါတယ်ဝါလုံးလာရဲဆိုတဲ့စကားပုံရှိတယ်လို့ဝါလာလာနဲ့မြမကူးဆက်တဲ့ယောဂါတွေမဖြစ်ပွားအောင်ကျမ၏ဘူဒ္ဓရှိဖို့လိုအပ်တယ်လို့စားသောက်မှုနေထိုင်ပုံစံလဲပြောင်းလဲသင့်တယ်လို့ကျွမ်းကျင်ပညာရှင်တွေကအကြံပြုထားပါတယ်ကျွန်တော်စီသူစရပါ